Radio 2000, 98.5 FM, Community Burmese Program. Yamalu Nyosu Yama at that mark. Yamawa CS in Yago, Tolwini Varisha. Mingla Vashin. Dota Shin Pong, Chetti Mingla Chapchani, Pisso Nom Javasishin. Yamalu Nyosu Yama at that mark. Yamawa CS in Yago, Radio 2000 FM 98.5 MHz mark.ပါစင်တင်းနေနေတိုင်းတင်ဆက်လျက်ရှိပါရဲ့ရှင်ဒီကနေ့ကောစာတက္ကရာ1389နှစ်ဒုတိယဝါဆိုလာဇန်10ရက်ခရစ်နှစ်2018ခုနှစ်ဇူလိုင်လ22ရက်တင်းငွေနေ့ဒီကနေ့အစီအစဉ်များကိုတော့ကိုသက်ဦးကိုမြင့်တန်းနှင့်ကိုဟန်ဝင်းအောင်တို့မှတာဝန်ယူစီစဉ်တင်ဆက်တော့မှာဖြစ်ပြီးတန်ပိုင်းဆိုင်ရာကိုတော့ကျမဝါဝါထုံးမှပါဝင်အားဖြင့်ကူညီထားပါရဲ့ရှင်အခုနောက်ထပ်တစ်ပုဒ်တင်ဆက်ပေးချင်တာကတော့စိတ်ထားဖြူစင်စွာကူညီပါဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်ရှင်။ Brian ဆိုတဲ့ကောင်းကလေးဟာသူ့ကားဟောင်းလေးကိုမောင်းပြီးအလုတ်ကနေအင်ကိုပြန်လာပါတယ်။စောင်းဝင်စားမိုးချုပ်ခါနီးမှုမြူတွေကလည်းကျနေပါတယ်။မိုးကလည်းဖွဲ့ဖွဲ့လေးရွာနေတယ်။မြင်ကွင်းကတိတ်မကြည်လို့သူဟာကားကိုဂယုဆိုင်ပြီးဖြည်းဖြည်းလေးမောင်းနေရပါတယ်။မောင်းစားပြုနေပြီးမှုကားမီထိုးပြီးမောင်းနေရတယ်။သူဟာယုတ်တရဲ့ရှေ့မလှမ်းမကန်လမ်းဘေးမှာရပ်ထားတဲ့ Mercedes ကတစည်းဘေးနားကအသက်ကြီးကြီးမိန်းမကြီးတယောက်ကဖြတ်သွားတဲ့ကားတွေကိုလက်ပြတားနေတာကိုတွေ့လိုက်ရပါတယ်။ကားတွေကရပ်မပေးကြပါဘူး။မိုးဖွဲ့ဖွဲ့အောင်မှထီးမပါမိုးကမပါပဲမတည့်ရက်လက်ပြတားနေတဲ့အဲ့ဒီမိန်းမကြီးကိုတနာတာနဲ့ Brian ဟာသူ့မရဲ့ရှေ့မှာကားကိုထိုးရက်ပြီးဘာဖြစ်လို့လဲလို့မေးလိုက်ပါတယ်။မိမကြီးကသူ့ကားပိန်ပေါက်နေလို့ပါတဲ့ Brian ကလဲစရာကဘိန်းအပူပါသလားလို့မေးတော့ပါပါတယ်တဲ့သူလဲကားပေါ်ကဆင်းပြီးကားနောက်ဖုံးထဲကကားဘိန်းလဲတဲ့ပစ္စည်းတွေကိုဆွဲထုတ်လိုက်ပြီးပေါက်နေတဲ့ကားဘိန်းကိုအပူဘိန်းနဲ့လဲဖို့လှုပ်လိုက်ပါတယ်သူကမိမကြီးကိုမိုးနေနေသဲလာလို့သူ့မရဲ့ကားရဲကိုဝင်ထိုင်ဖို့ပြောလို့မိမကြီးလဲကားရှိခန်းမှာဝင်ထိုင်လိုက်ပါတယ်Brian လည်းမိုးရွာထဲမှာဒူးထောက်ပြီးကားဘိန်းကိုလဲနေလိုက်တယ်မိုးကလည်းတဲလာလို့သူ့တကူလုံးလဲရွှဲရွှဲဆူကုန်ပါပြီဘောင်းမီမှာလဲရွှွင့်ရပေးကုန်တယ်ဒါပေမဲ့သူဟာအဲ့ဓာရီကိုဂယုမဆိုင်ဖဲပေါက်နေတဲ့ကားဘိန်းကိုဖြုတ်ပြီးလဲနေပါတယ်မိမကြီးကလည်းကားဘိန်းမှန်ကိုဖွင့်ပြီးသူ့ကိုကျေးဇူးတင်စကားတွေဖွားဖွားပြောနေပါတယ်ကားဘိန်းလဲပြီးသွားလို့မိမကြီးက Brian ကိုကားဘိန်းလဲကဘလောက်ပေးရမလဲလို့မေးပါတယ်သူကပေးစရာမလိုပါဘူးခင်ဗျာလို့ပြောလိုက်ပါတယ်။မိမကြီးကပတ်စံမယူဘူးဆိုရင်တခြားဘယ်နည်းနဲ့ကူညီရမလဲလို့မေးလိုက်တယ်။မိမကြီးကသူစီးတဲ့ကားနဲ့အဝတ်အစားတွေကိုကြည့်ခြင်းအပြင်အတော်ပတ်စံချမ်းသာပုံရှိတယ်ဆိုတာကို Brian သတိပြုမိလိုက်ပါတယ်။သူကမိမကြီးကိုပြောလိုက်တယ်။သူကူညီတာကိုကျေးဇူးတုံ့ပြန်ခြင်းရင်ဒုက္ခရောက်နေသူတယောက်ကိုတွေ့ရင်အကူအညီပေးလိုက်ပါ။အဲ့လိုကူညီတဲ့အခါသူတို့သတိရသူ့ကိုသတိရပေးပါသူ့နာမည်က Brian Anderson လို့ခေါ်ပါတယ်တဲ့မိမကြီးလည်း Brian ကိုလက်ပြနှုတ်ဆက်ပြီးကားမုံထွက်လာခဲ့ပါတယ်သူမလည်းနိုင်ဝဲလောက်ကားမုံနေရင်ဘိုက်ထဲကစားလာတာနဲ့အေးကလည်းအေးလာပြီးလမ်းဘေးမှာနားစရာတစ်ခုရှာကြည့်လိုက်ပါတယ်ဓာတ်ဆီဆိုင်တစ်ခုနဲ့တွဲလျက်ဖွင့်ထားတဲ့စားတောက်ဆိုင်တစ်ခုကိုတွေးလိုက်ရလို့ကားရက်ပြီးဆိုင်ထဲကိုဝင်လိုက်ပါတယ်ဆိုင်ထဲဝင်လိုက်တာနဲ့ဇပွဲတစ်လုံးမှဝင်ထိုင်လိုက်ပြီးအသက်25နှစ်လောက်ရှိတဲ့ဇပွဲထိုးအမျိုးသမီးလေးတယောက်ဇပွဲနားကိုရောက်လာပါတယ်အမျိုးသမီးလေးဟာမိန်းမကြီးရဲ့ခေါင်းကစပင်းတွေမိုးရီတွေစူနေတာကိုတွေ့လို့ဆိုင်နောက်ဖက်ဝင်သွားလိုက်ပြီးမင်းနဲ့တော့ဘွားတစ်ထဲယူလာပြီးမိန်းမကြီးရဲ့စပင်းကိုတိတိချာချာတုပ်ပေးနေပါတယ်မိန်းမကြီးလည်းအဲ့ဒီအခါမှအမျိုးသမီးလေးကိုသိချကြည့်မိတယ်ကိုဝင်အရင်အမကြီးနဲ့မွေးဖွားခံနေပုံပါပဲဒါပေမဲ့အမျိုးသမီးလေးကိုကြည့်ရတာပြုံးပြုံးရွှင်ရွှင်နဲ့ပေါ်နေတဲ့ပုံပေါက်တယ်။မိမကြီးလည်းမုတ်တစ်ခုနဲ့ကော်ဖီတစ်ခွက်မှားလိုက်တယ်။ရောက်လာတဲ့အစားအသောက်တွေကိုစားပြီးသွားတဲ့အခါအမျိုးသမီးလေးကိုဒေါ်လာ100ထံတရွက်ထုတ်ပေးလိုက်တယ်။ဇပွဲထိုးအမျိုးသမီးလေးလည်းစားတဲ့ငွေယူပြီးပိုးရက်ပစံကိုပြန်အမ်းဖို့ငွေရှင်းတဲ့ကောင်တာကိုသွားလိုက်ပါတယ်။ဇပွဲကိုပြန်လာတော့စောစောကမိမကြီးမရှိတော့ပါဘူး။ဆိုင်ထဲကထွက်သွားပြီးဆိုင်ထဲကနေထွက်သွားပါပြီ
အမျိုးသမီးလေးလဲဇပွဲပေါ်ကစားတောက်ပြီးတဲ့ပကံတွေတင်းရင်နဲ့လက်တုပ်ပေါ်ကဖြူလေးပေါ်မှာဘောပင်နဲ့စာရေးထားတာတွေ့လိုက်လို့ဖက်ကြည့်လိုက်တယ်။ရေးထားတဲ့စာကငါဒီနေ့ဒုက္ခရောက်နေတာကိုလူတယောက်ကအလကားကူညီပေးခဲ့တယ်။သူ့ကိုကျေးဇူးတင်လို့မင်းကိုဒီပတ်စံတွေပေးခဲ့ပါတယ်။မင်းလိုအပ်တာအတွက်စိတ်သက်သန်ထားပြီးသုံးလိုက်ပါဆိုတဲ့စာကိုတွေ့လိုက်ရပါတယ်။ လက်တော့ဘွားကိုဖက်ကြည့်လိုက်တဲ့အခါမှာတော့အောက်မှာဒေါ်လာ1000ဒေါ်လာ100ရံငွေဆက်ကူဆယ်ရွက်ကိုတွေးလိုက်ရတယ်။အမျိုးသမီးလေးလဲမိုးချုပ်လို့စိုင်သိန်းတော့အိမ်ကိုပြန်လာတယ်။အိမ်တကလာဖွင့်ပေးတဲ့သူ့ယောက်သားကိုတွေ့ရင်သူ့ယောက်သားကိုပြောရင်သူ့ယောက်သားကိုတွေးလိုက်တဲ့အခါမှာကျမမိဖို့ကိစ္စအတွက်ဘာမှမပူပါနဲ့တော့ဒီကနေ့မိန်းမကြီးတယောက်ကဒေါ်လာ1000ပေးသွားတယ်လို့ဝန်သားအားရပြောလို
Tane, do your tie and Namiga, Brian and December. Say the Nathan, couldn't you like it a few Muraiha, Mimi Tango, the name of Hotanine, Pianle, a chota out at the boy she did, so I'll go three pew me. Doka young me do doing, say the Nathan, Tumum Yogo, couldn't you do a pitcher bazi, low suit down like Barishi. Not about see same Hugaro, Ututane, come you web to Parishin, some your Natota Sinti Javashin.